ဒီစဉ်သတိတက်ရောအကောင်းဆုံးပြင်ဆင်လာပြီးတော့ Golden Ticket ရနိုင်ပါမလားဆိုတော့ကြည့်လိုက်ကြအောင်လားညာလာပါလာပါပါသည်အဲ့ဒါဘာတချင်းဆိုမလဲညာသမီးအခုဟာဟာခင်စုစုနိုင်ရဲ့ငါဘွားငါရင်ကျဲအဲ့ဒါနားထောင်လိုက်အောင်မင်းကလွယ်ပြီးငါဘွားဘယ်သူနဲ့မှမစုံချင်ရှင်နဲ့မေ့ချတရားချင်နေတခြားသူတယောက်နဲ့စားလို့ပြီလေမချင်နိုင်ပြီအမြဲတမ်းအတွက်နှလုံးသားလက်ခင်ထားသူချေမင်းအတွက်ငါဘဝငါအင်ဂျင်ညီမလေးအတန်ကလေသဘောလဲကြရတယ်တစ်ဖက်ကသိလားအဲတစ်ဖက်ကကြပြန်တော့လေသဘောကြဖို့အတွက်လိုတဲ့အချက်ကလေးတွေကလည်းမြင်နေတော့ကြိုက်တယ်စိတ်မကြိုက်ဘူးအဲ့လိုဖြစ်နေသလားမိမိရဲ့မျက်နှာကိုပုံမူလှပအောင်အကောင်းဆုံးလှပအောင်လှပြင်လိမ့်ချဲတဲ့နေရာမှာဒီမိန်းကလေးကလိမ့်ချဲနီးလေးနည်းနည်းသေးသေးလေးလိုနေတယ်လို့ပဲပေါ့နော်အဲ့ဒီပညာပိုင်းလေးကိုဖြည့်ပြီးတော့လိမ့်ချဲလိုက်ရင်အားလှမဲ့ပုံစံလေးပေါ့နော်အဲ့လိုဥပမာလေးတင်စားတာပါအဲဆိုတော့ပြောသလိုအကုန်လုံးပေါင်းစည်းမိသွားလို့ရှိရင်တမီးက perfect တယောက်ဖြစ်မယ်လို့အကူကယုံကြည်တယ်။အခုကစုံပြမယ့်အချိန်ပေါ့နော်။အကူခေါ်သွားလိုက်မယ် yes ပါ။ရှေ့တစ်ဆင့်ပြီးနောက်တစ်ဆင့်ကျတော့ပို့ပြီးတော့ခက်လာပြီလေ။အာညီမလေးလိုပဲကောင်းတဲ့သူညီမလေးထက်ပိုကောင်းတဲ့သူလာကြမှာဟုတ်။အမညီမလေးကိုမဆုံးရှုံးနိုင်ဘူးနော်။အခုတည်းကကြိုပြီးတော့သေချာချာကြင့်မှာတော့လို့အမမှားစင်တယ်နော် yes ။နော်ရှေ့တစ်ဆင့်တက်ဖို့ chance ပေးမယ်။တကယ်ကြိုးစားပါအင်္ဂိယ yes တကယ်ဘာမှပြောစရာမလိုအခုလေသမီးကိုငိုလေးမှ yes လို့ပြောချင်နေတာဟဲ့တော်လမလာကြီးပါကြိုးစားပါသူတန်းလေးနိကလေးမှချားတဲ့တန်းလို့နော်သမီးကအဲ့လိုခံစားဟာလုံးတယ်ဟာကြိုက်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 ဒါပေမဲ့အဲ့လိုမျိုး flavor လို့ညတို့တော့ဘောနေတစ်ခါတော့တည်းတယ်အဲ့ဒါကတော့ဒီကတခုခုကတန်းသူတကယ်လိုလိုချင်တဲ့အချိန်ရောက်သူဟုတ်တယ်သူလိုချင်လို့သူဖြစ်သွားရဲ့ရုပ်တို့ဘာလို့ကြာသူအိပ်ပေါ်မှာရှိတကယ်လုံးမဲ့ပုံရှိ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 ဒီကိစ္စကအားမနာမှာတော့ပေါ့ပေါ့ရဟုတ်တယ်